Google Chrome ထဲမှာတော့ PND Computer Training Center ဆိုတဲ့ Gmail account နှစ်ခုရန် @ gmail account နှစ်ခုအကြောင်းကို email ပို့ပြီးတော့ကျွန်တော်ပြန်အရှင်းပြပေးသွားမှာဖြစ်ပါတယ်။ email ပို့မယ်ဆိုလို့ရှိရင်မိမိရ Gmail နဲ့တခြား Gmail account တခုကိုပို့မယ်ဆိုလို့ရှိရင်ထက်တွေ့ကျွန်တော်အခုကတော့ Gmail account နှစ်ခုကိုရှင်းပြီးတော့ဖွဲ့ပြီးအရှင်းပြပေးသွားမှာဖြစ်ပါတယ်။အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ Gmail ကို email ဖြစ် email ပို့ဖို့အတွက်ဒီ Gmail လေးကိုနှေးရမှာဖြစ်ပါတယ်ပြီးတော့ဆိုရင်ဒီဘက်မှာလည်းဒီဘက် Gmail လေးတစ်ခုဖွင့်လိုက်ပါအနည်းအားဒီဆောက်ထားတဲ့ Gmail အသေးလေးပါအဲ့ဒီတည်းဒီ Gmail ထဲမှာဒီ Gmail account ထဲမှာဒီတခြားသူပို့ထားတဲ့ email လေးတစ်စားမှမရှိသေးပါဘူးတခြားသူပို့ထားတဲ့ email လေးကိုသိချင်တဲ့ဆိုလို့ရှိရင် inbox ကိုနှေးရပါမယ်တခြားသူပို့ထားတဲ့ email ကိုသိချင်တဲ့ဆိုလို့ရှိရင် inbox ကိုနှေးပေးရပါမယ်ဒီမှာတခြားသူပို့ထားတဲ့ email ကိုမဖတ်ရသေးတဲ့ email ဟာနံပါတ်လေးနဲ့ပေါ်ပြပေးထားလို့မြင်ရမှာဖြစ်ပါတယ်။စုစုပေါင်း 2,012 ဆောင်ရှိသေးပါတယ်။အဲ့ဒီ email လေးဟာမဖတ်ရသေးတဲ့ email လေးပဲဖြစ်ပါတယ်။ဒီမှာ inbox ဆိုတာဟာသူများပို့ထားတဲ့ email လေးကိုကြည့်တဲ့အချိန်မှာ inbox ထဲမှာဝင်ကြည့်ရမှာဖြစ်ပါတယ်။ဒါမဖတ်ရသေးတဲ့ email လေးပါအဲ့ဒီကမှာ email တွေကမဖတ်ရသေးဘူးဆိုလို့ရှိရင်တော့အဘိုးလေးဖြစ်နေမှာပဲတခြားဒီကောင်လေးတွေကဖတ်ပြီးသားလေးတွေပါဖတ်ပြီးသားတဲ့ email တွေဆိုလို့ရှိရင်ဘိုးပြောင်းနေပါတယ်မဖတ်ရသေး email တွေမှာဆိုလို့ရှိရင်ဘိုးလေးတွေနဲ့မြင်ရမှာဖြစ်ပါတယ်ဒီ email တွေကမေလ14ရက်နေ့ပို့ထားတာပါဒီ email ကမေလ14ရက်နေ့ဒါကတနိုင်နဲ့30 AM တို့ကပို့ထားတာပါတနိုင်30 AM ဒီနေ့ပို့ထားတဲ့ email လေးပါတနိုင်နဲ့73ပြန်နဲ့ပို့ထားပေးတော့ပါဒီနေ့ပို့ထားတဲ့ဒီညဒါအရင်တော့ပို့ထားတဲ့ email လေးကို daily နဲ့ဖော်ပြပေးထားတယ်ကိုမြင်ရမှာဖြစ်ပါတယ်ဒါလေးတွေမဖတ်ရသေးပါဘူးဒါဆိုရင်တော့ကျွန်တော်ကဒါလေးတစ်ခုဖွင့်လိုက်ပါပြီဒါဆိုရင်ဒီ email လေးကိုဖတ်လိုက်ပါပြီဒီ email လေးကိုဖတ်ပြတဲ့အချိန်မှာဒီ email ရဘိုးပြောင်းသွားပါပြီအဲ့ဒီမှာဒီကောင်လေးတွေက email ပို့တဲ့သူရဲ့နေလေးပါ။အဲ email ကိုစီပို့ထားတဲ့သူတွေရဲ့ email နေပါ။ Okay ကျွန်တော် email address အသေးကိုပို့ပါမယ်။ဒီမှာမဖတ်ရသေးတဲ့ email က2231အဆောင်ရေးတက်ရှိပါသေးပါတယ်ကျွန်တော်ဒီကောင်လေးကိုတကူနေလိုက်ပြီဆိုလို့ရှိရင်ဒီမှာ
ပို့တဲ့အတွက်ကျွန်တော်တို့တွေကဒီနေ့မှာတယောက်တည်းအဲ့ဒီကိုကိုလို့ရေးလို့မရပါဘူးတယောက်တည်းပို့တဲ့အတွက်တယောက်ဦးတီချမ်းမောပနဲ့အီးမေးလ်ပို့မယ်ပို့မယ်လို့ကနှစ်ယောက်ဖြစ်နေတဲ့အတွက်အဲ့ဒါဆိုရင် FIND Dear Friends ဆိုလို့ရေးရပါမယ်။ဘာဖြစ်လဲဆိုရင်တယောက်တည်းမို့လို့တယောက်တည်းပို့တဲ့အတွက်ဘကလို့ချုပ်လို့ရေးတဲ့ Dear Friend လို့ရေးပေးရမှာဖြစ်ပါတယ်။ပြေးသွားဆိုရှင်ကိုရအဲ့ဒါကိုနောက်ဆုံသာကိုနာမည်ရေးပေးရမှာဖြစ်ပါတယ်အဲ့ဒီမျိုးအီးမေးလ်လေးကိုဒီကိုကအချင်းချိုးလေးကိုဒီနေရာမှာရေးပေးရမှာပဲပြီးတော့ဆိုရှင်ဒီမှာကိုရေးချင်တဲ့ပုံမှန်လိုရေးချင်လဲရပါတယ်အင်္ဂလိပ်ရေးချင်လဲရပါတယ်ပြီးတော့ဆိုကိုရေးချင်မဲ့စာကိုရေးမဲ့စာလို့အသေးစိတ်ကိုဒီနေရာမှာရေးရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ကိုနာမည်ရေးပေးရမှာဖြစ်ပါတယ်အားလုံးပြီးတော့ဆိုရှင်စာကိုနည်းလေးပေးရမယ်အဲဆို message ဆန်းရတာဒါ email ပို့လိုက်ပါပြီ message ဆန်းအဲဆိုရှင်ဒီဘက်ချမှာကြည့်ပါမယ်ဒီဘက်ချမှာအစပို့လိုက်တဲ့ဒီဘက်ချမှာ email ပြန်ကြည့်ပါမယ်ဒီမှာ email အသေးအသေးတစ်ခုပို့လာပါပြီ
အဲ့ဒီမှာနေကောင်းလားဆိုတဲ့ဟာဘိုးဖြစ်နေပါတယ်ကျန်တဲ့စာလို့ဘုံမဟုတ်အဲ့ဒီနေကောင်းလားဆိုတဲ့ဟာဟိုရေးမဲ့စာလို့ရဲ့နောက်အစာလို့အချင်းချိုးပဲဖြစ်ပါတယ်အီးမေးလ်ကိုတကယ်လို့အချိန်မရအောင်မအောင်ဆိုလို့ရှိရင်ကျွန်တော်တို့လေအဓိကဒီစာချက်လေးပဲအရင်ဖတ်ရပါတယ်ဒီအဘိုးဖြစ်နေတဲ့စာချက်လေးဖတ်ရပါတယ်အဲ့ဒီစာချက်လေးအဓိကရေးကြည့်တဲ့အီးမေးလ်ကိုဘိုးဖြစ်နေတဲ့အရင်ဖတ်ရမှာဖြစ်ပါတယ်ဒီဒေါ်လေးတွေကစာချက်လေးတွေပါဒါလေးတွေကစာချက်လေးတွေပါဒါလေးကစာချက်လေးတွေပါစာချက်နောက်မှာဆိုရှင်တော့ဒါလေးတွေကစာချက်လေးတွေပါဒါလေးတွေကစာချက်လေးတွေပါဒီနေရာလေးကစာချက်လေးတွေပါဒါတော့ဒီကနောက်မှာရှိတဲ့ဒီဆောင်လုံးလေးတွေကမိမိရေးချင်တဲ့ဆောင်လုံးလေးအသေးစိတ်ကိုအဲ့ဒီမျိုးဘိုးပြောင်းနေတဲ့နေရာလေးပါပြောမှာဆိုရှင်တော့ဒီမှာဒါဆိုရှင်အစပို့လိုက်တဲ့ email လေးကိုကျွန်တော်ဖိပြပါမယ် PND ဆိုတဲ့ ID ကောင်းလေးကိုဖိလိုက်တော့ဒါကနေနေတဲ့ကျွန်တော်တို့ကမြန်မာ PND Computer Training Center ဆိုတဲ့ဟာဒါကတုံပြူသည်တုံပြူတဲ့သူရဲ့ email ပို့လိုက်တဲ့သူရဲ့လက်ခံရဲ့ဒါ email name လေးပါဒါဆိုဘယ်သူပို့ထားလဲဆိုလို့ရှိရင်သိချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လေကဒီမှာညောင်ကလေးရှိပါတယ်ဒီမှာမြားကောင်းလေးရှိရဒီတောင်းအောင်မြားကောင်းလေးရှိပါတယ်ဒီ email မှာဒီတောင်းအောင်မြားကောင်းလေးရှိပါတယ်အဲ့ဒီနေရာမှာဒီမြားကောင်းလေးကိုနှိမ့်ချရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ပို့တဲ့သူက from pnd ဒါ email address ပါ pnd computer training center@gmail.com ပါပို့တဲ့သူရဲ့ name လေးက pnd computer training center ပါပြာသူဘသူစီပို့ထားလဲဆိုရှင်သူတယောက်တည်းပို့ပြာနှစ်ယောက်ပို့ထားပါတယ်ဒီမှာပြာလေးကောင် training center ရဲ့မင်းမဆို453ရဲ့အဲ့ဒါလေးလေးပို့ထားပါဘယ်နှစ်ယောက်ပို့ထားလဲဆိုရှင်မေလ15ရက်နေ့နေ့တာနဲ့ဆန်စနေသူ29ရက်နေ့ PM မှာပို့ထားစာချက်ပါလဲဆိုရှင်နေကောင်းလာပါအဲ့ဒီလိုမျိုးလေးနဲ့ပို့ထားတာပါဒါဆိုရှင်တော့ကျွန်တော်တခြား Gmail account လေးကိုဘယ်နဲ့ပြန်ဆုလိုက်ပါအဲ့ဒါဆိုရင်တခြား Gmail ကောင်ဘိုးဖြစ်နေတဲ့ဟာပြောပါမယ်ဒီကောင်လေးကိုဖြစ်ချင်လဲပါ English 101ဒါလေးတွေကဒီကောင်လေးတွေကစာချက်ပါဒါလေးတွေကစာချက်လေးပါဒါဆိုရင်ဒါလေးတွေကမိမိရေးချင်တဲ့စာလေးတွေအောက်မှာရေးပါတယ်ဒီကကိုမဖားခင်မှာဆိုရင်အများနဲ့စာချက်အရင်ကြည့်ရမှာဖြစ်ပါတယ်စာချက်ဆိုတော့အောက်မှာရေးတာအချင်းချိုးလေးလေးကိုသူကရှင်းပြပေးတဲ့ဟာလေးပါဒီကလေးရောမြောက်ကလေးနေပြီးတော့ဘသူပို့ထားလဲဆိုရှင်နေရအင်္ဂလိပ်ဝ classes 101အဲ့ဒီကနေပြီးတော့ဒီကောင်သူ့ရဲ့ email လိပ်စာက alas@gmailclasses.101.com ပါဒီမှာစာချက်ကဒီမှာစာချက်ပါအနေနဲ့ပို့လဲဆိုဒီနေ့ပို့တော့သူပို့တဲ့သူကပါလဲ pnd.gmail.com ပို့ထားပါတယ်အံဘယ်လင်းနဲ့ပြန်ဆုပ်ပေးမှာအနောက်ကကျွန်တော် Gmail တကူကိုထပ်ပို့ပြပါမယ်ဒီကနေပြီးတော့ကျွန်တော်ပြန်ပို့ပါမယ်ဒီကကော့ပို့ကိုနေပါမယ်အနောက်က email တစ်စုံတည်းကိုကျွန်တော်ထပ်ပြီးတော့ပို့ပြပါမယ်ကောင်းဆုံးနေလဲပါပြီဒီကောင်းပို့နေရ PND ဆိုတဲ့ဒီ Gmail PND ဒဝယ်ဆိုတဲ့ email လေးစာနေရောတခြား Gmail လေးစာတကူကိုပြန်ရောပို့ပြပါမယ်ကောင်းပို့ကိုနေလဲပါပြီဒီနေရာမှာPROND COM PRD COM PUDER PROND COM PUDER DRAIN Spell မချရပါဘူး Gmail လေးစာလေး email ရဲတဲ့ချိန်မှာဆောင်းလုံးကြည့်တဲ့ရဲလို့မရပါဘူး Spell လည်းမချရပါဘူး COM PUDER DRAIN training DENDER center at gmail.com ဒီလေပါပြီဒါဆိုရှင်ဒီ gmail လေးစာလေးကိုမော်လင်းနဲ့ထောက်ကြည့်လိုက်တဲ့အချိန်မှာတကယ်လို့ gmail လေးစာမှန်နေတယ်ဆိုလို့ရှင်တော့ဒီမျိုးပုံနေမှာပါဒီကောင်လေးပိတ်ချပုံလေးထက်တဲ့ပိတ်ချပုံလေးပုံနေမှာပါတကယ်လို့ကျွန်တော် gmail လေးစာမှားပြီးတော့ဒီမှာရေးမိတယ်ဆိုပါဆိုဒီတော့မှကျွန်တော်ကအာဒလုံးဖြုတ်ထားလိုက်မယ်ဖ
ဟုတ်လေဆိုဒီမျိုးမောင်းလေးနဲ့ထောက်ကြည့်လိုက်တဲ့အချိန်မှာဒီနေရာမှာပိတ်ချပုံလေးမပေါ်ပါဘူးဒါဆိုရင်မိမိပုံမဲ့လူရဲ့အကြည့်မဲ့လေးစာမှားနေပါတယ်အဲ့ဒီမျိုးမပေါ်ရင်လည်းဆိုတော့သူ့ရဲ့အတူကရှေ့ဆောက်လို့နည်းနည်းဆိုပေါ်ရမှာဖြစ်ပါတယ်ပြီးဆိုတဲ့ပေါ်ရမှာပိတ်ချပုံလေးပုံပိုင်းပုံလေးမထည့်တော့ဘူးဆိုရင်အစီအစိုးဆောက်လို့တလုံးကိုတော့မြင်တဲ့ပုံနေရပါလိမ့်မယ်အခုတော့အဲမပေါ်ပါဘူးအဲ့ဒီမပေါ်တဲ့အခါဒီအကြည့်မဲ့လေးစာလေးကမှားနေပါပြီဒါဆိုရင်ဒီတချို့တွေကအားဆိုရှင် profile လေးကို profile လေးအောင်မထည့်တော့ဘူးဆိုရှင်တော့ဒီ profile လေးမှာကျွန်တော်တို့တွေကပိတ်ချပုံမထည့်တော့ဘူးဆိုရှင်လည်းဆိုတော့ဒီပို့တဲ့သူရဲ့ဒီမှာ name တွေရဲ့ PDP လေးရဲ့ပုံနေရာမှာဖြစ်ပါတယ်အခုတော့ profile ပိတ်ချပုံလေးထည့်တာအတွက်ပို့မိမိပို့မဲ့လူရဲ့ email လေးစာလေးကိုဒီထဲမှာမြင်ရမှာဖြစ်ပါတယ်ဒါဆိုရှင် PROINTCOMPUTERDRAINNGCENTERSANTA@gmail.com ဒါဆိုရှင်မော်လီနဲ့ထောက်ကြည့်ကြည့်ပါဒါဆိုရှင် profile ပုံလေးပေါ်ပါပြီဒါဆိုရှင်မိမိပုံမဲ့လူရဲ့ email လေးစာလေးကအမှန်ဖြစ်နေပါပြီ profile မှာပေါ်ရင် PR မိမိရှေ့ဆိုဆောင်လုံးဆောင်လို့တလို့တော့အများအားပေါ်နေရမှာဖြစ်ပါတယ်စာချက်ကကျွန်တော်တို့ကအမှပေါ်တော့ကျွန်တော်တို့ငငယ်တို့ကအခြေခံကြောင်းလေးမှာအဲဟောနော်ကျွန်တော်စီကိုခွင့်တိုက်တယ်ဆိုရှင်တမိုင်ဆန်မစီကိုခွင့်တိုက်တယ်ဆိုရှင်ဒီစာချက်နေမှာဘာရေးလဲဆိုရှင်ခွေဒီနေရာမှာလေးပြရမှာဖြစ်ပါတယ်ဒါဆိုစမ်းကုန်နေလဲပါပြီဒါဆိုရှင်ဒီဘက်ချက်မှာပို့တဲ့သူရဲ့ email လိပ်စာကိုဝင်လာမှာဖြစ်ပါတယ်မဝင်လာပါဘူးခွေတန်ချချင်းဆိုတာဒါကစာချက်နေမှာရေးထားတဲ့ခွေတန်ချချင်းပါနောက်မှမိမိစာကြားရချက်လေးသေးသေးရေးထားတဲ့ဟာနောက်မှပေါ်ပါတယ်စံတိုင်းနဲ့50မိနစ်ပြန်လေးမှာပို့ထားတော့ပါပို့တဲ့သူကနေရပြောင်းဒီတဝယ်ပါအဲ့ဒီမျိုးနေနဲ့ပို့ရပြောင်းပြီးရင်မောလင်းနဲ့နှစ်ချက်ကလေးကဘယ်သူပို့ထားလဲဆိုတာသိချင်တဲ့ဆိုရှင်ဒီနေရာလေးမှာနေရမှာဖြစ်ပါတယ်တူမီဆိုတဲ့နေရာလေးမှာအဲ့ဒါဆိုရှင် fromပီအန်ဒီကွန်ပျူတာပို့ထားပါတယ်ဘသူစီရဲ့ပီအန်ဒီကွန်ပျူတာ training center @gmail.com ပါဘယ်နှစ်နာရီတော့ပို့ထားပါတယ်စာချက်ကဘာလဲဆိုတာသိရမှာဖြစ်ပါတယ်ဒါဆိုရင်နောက်တစ်ခုကကျွန်တော်တို့ရအတက် file လေးနဲ့ထည့်ပြီးတော့ပို့ချင်တယ်ဆိုရှင်တော့ကွန်ပိုကနေပါမယ်ဒီနေရာမှာကျွန်တော်ကပြန်ဒီကွန်ပျူတာ training center ဆိုတာရွေးလဲပါပြီပထမတစ်ခါကျွန်တော်တို့တွေတင်တာယူဆောင်တာတကယ်ဆိုရှင် gmail account ကအတူတူ auto pay automatic ကနေမိမိရဲ့ contact address ကိုသိပေးထားပါလိမ့်မယ်အဲဆိုအသေးစိတ်ရေးစရာမလိုတော့ဘူးနဲ့မိမိရဲ့ share ဆောင်လို့တို့လို့ရေးလိုက်ပြီးတော့နဲ့ပေါ်လာမှာဖြစ်ပါတယ် subject ကတော့ကျွန်တော်ကစာချက်အနေနဲ့အတူတူရေးလိုက်ပါတယ်ဒီဟာ Dear Pro အဲ့ဒီရေးပေးရမှာဖြစ်ပါတယ်ပြီးသွားဆိုရင်ကျွန်တော်တို့ရဒီမှာအမီမီဖိုင်နဲ့တွဲရပုံတဲ့ပို့ဖို့အတွက်ဒီကောင်လေးကိုနှိပ်ပေးရမှာဖြစ်ပါတယ်ဂျေကွင်းပုံလေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့ဒီဂျေကွင်းလေးကိုနှိပ်ပြီးတော့
Mimi Computer မှာ တင် ထား တဲ့ file လေး တစ် ပါး ကို ထည့် ပြီး ပို့ ပေးရမှာ ဖြစ် ပါတယ် email address ကို ပို့ နေတဲ့ sign me copy ကတော့ 2MB ပဲ ဖြစ် ပါတယ် Mimi ပို့ မဲ့ email 2MB တက် ကျော် ပြီး ပို့ လို့ မရ နိုင် ပါဘူး 2MB လောက် သာ လျှင် email ကို ပို့ လို့ ရ နိုင် ပါတယ် အဲ့ဒါ ကြောင့် ကျွန်တော်တို့က email address ကို ပို့ မှာ ဆိုလို့ရှိရင် 2MB တက် ပို့ လို့ မရ ပါဘူး ဘာလို့ ကျွန်တော်က email address လေးကို ထည့် ပြီး ပို့ ပြပါမယ် ဒီကမှာ ဒီ file လေး တစ် ပါး ကို ကျွန်တော် ပို့ ပြပါမှာ ဖြစ် ပါတယ် ဒီ file ရဲ့ size ကတော့ backline နဲ့ ပြီးတော့ property ကို ရေး ပေးရမှာ ဖြစ် ပါတယ် ဘာဖြစ်လို့ ရေး ပေးရတဲ့ ဆိုလို့ရှိရင် email address ရ ပို့ နိုင်တဲ့ size ကတော့ 2MB လို့ ရှင်းနေ ပါတယ် ဒီမှာ email address email ပို့မှာ file ရဲ့ size က 16.6 kilobyte ပဲ ရှိသေး ပါတယ် megabyte 1 megabyte MB တွေလည်း ဒါလေးကို ထပ် ပို့ ရမှာ ဖြစ် ပါတယ် တကယ်လို့ ထပ် ပို့ ချင်တဲ့ ဆိုလို့ရှိရင် တော့ DJ Queen လေးကို ထပ်နေ ပေး ရမှာ ဖြစ် ပါတယ် ဒီမှာ ဒီကောင်လေးကို ထပ် ပို့ ချင်တယ် ဆိုလို့ရှိရင်တော့ ဒါက 3 data 3 megabyte ဖြစ် တဲ့ email ပို့ လို့ မရ ပါဘူး ဒီ file ရဲ့ size ကတော့ 3 data 3 ပဲ ရှိ ပါတယ် အဲ့ဒီမျိုး ဆက်ကြည့် တဲ့ email လေးကို ပို့ လို့ မရ နိုင် ဘူး email ပို့ နိုင်တဲ့ size ကတော့ 2MB ပဲ ဖြစ် ပါတယ် ဒါဆိုလို့ရှိရင် right click property ကို နှိပ် ပါမယ် ဒါက 15 kilobyte ပဲ ရှိ သေး ပါတယ် ဒီအကုန်လုံးစုစုပေါင်းက email ပို့မယ်ဆိုလို့ရှိရင် 2 megabyte တက်ကျော်ပြီးတော့ ပို့လို့မရနိုင်ပါဘူး အဲ့လိုပြီးသွားပြီဆိုလို့ရှိရင် sign ကိုနှိပ်လိုက်ပါပြီ ဒါ sign in လုပ်နေပါပြီ ဒါဆိုလို့ရှိရင် email ကို ပို့လို့ပြီးသွားပြီ message sends ပို့ထားပြီ email ကို ဒါဆိုလို့ရှိရင် ဒီဘက်ချက်မှာ ပို့ထားတဲ့ email ပြန်ဆက်ကြည့်ပါမယ် ဒါမဖတ်ရသေးတဲ့ email ဆိုလို့ ဘယ်နဲ့ဆောင်ရှိလဲဆိုလို့ရှိရင် နဲ့ဆောင်ရှိနေပါပြီ ဒီမှာမဖတ်ရတဲ့ email ပါ အဲ7 0 7 PM ပါ PM မိမိတာမိမိရေးချင်တဲ့အသေးစိတ်ချက်လေးတွေကိုဒီအောက်မှာရေးရမှာဖြစ်ပါတယ်အီးမေးလ်ပို့ထားတဲ့ဆိုလို့ရှိရင်တော့ဒါအီးမေးလ်ပို့ထားတဲ့ဆိုလို့ရှိရင်ဒီမျိုးအတက်ဖိုင်လေးနေနဲ့မြင်ရမှာဖြစ်ပါတယ်တကယ်လို့များမိမိရစခရင်အသေးသေးလေးချိုးထားတယ်ဆိုလို့ရှိရင်တော့ဒါစခရင်အပြည့်ပြည့်နေလို့ဒီဖိုင်လေးတစ်ဖိုင်နှစ်ဖိုင်ကိုမြင်ရတာဖြစ်ပါတယ်ဒါဆိုတကယ်လို့များ
ပြန်တော့ပို့ထားတာပါအဲ့ဒါဆိုရင်ဒါလေးကိုကျွန်တော်တို့ဖွင့်လိုက်ပါပြီဒါဆိုရင်ဒီမှာ J Queen လေးနဲ့ပေါ်နေပြီဒီ J Queen လေးဆိုတာမိမိမှာ attack file လေးပါတယ်ဆိုတော့ကိုယ်ကသိရမှာဖြစ်ပါတယ်ပြီးတော့ဆိုရင်ဒီမှာကိုယ်စီရေးထားပါတယ်ကိုယ်တယောက်တည်းပို့ထားဘယ်သူပို့ထားလဲဆိုရင်သိချင်တယ်ဆိုရင်ဒီမြောက်ကောင်းလေးနဲ့ကြည့်ပါတော့ဒါဆိုရင်ဘယ်သူကပို့ထားလဲဆိုရင် PND တို့ပဲပို့ထားတာပါဘယ်သူစီ PND Computer Training Center ဆိုဆိုရဲကို email တက်ပို့ထားတာပါဆန်မေ15ရက်နေ့တောင်းတယ်ဆိုတော့ပို့ထားတာပါပြီးရင်စာချက်ကဒါလေးပါစာချက်ဒီမှာရေးထားပါတယ်အဲ့ဒါပြီးရင်နောက်တစ်ခုက2ပါ2 Computer ကို email စာတဲ့ကိုထပ်ထည့်ပါမယ်2 2ရဲ့အဲ့ဒါတကူကသူပြောလို့ပြီးသွားပြီဆိုရင် CC ကိုပြောပြရမှာဖြစ်ပါတယ်။သူနေမှာကျွန်တော် email လေးစာတကူထည့်လိုက်ပါပြီ။ POND သူမှာ POND ထည့်လိုက်ပါတယ်။ပြီးရင်နောက်တကူ CC ဆိုတဲ့အဓိပ္ပာယ်ကိုပြောပြမှာဖြစ်ပါတယ်။ CC ဆိုတဲ့ဟာဒီလုပ်ငန်းမှာကိုအလုပ်လုပ်မယ်ဆိုရင်ဒီလုပ်ငန်းတက်အဓိကမဟုတ်တဲ့အဓိကမကြတဲ့အသည့်လူတွေမဟုတ်အဲ့ဒီလူတွေကိုအတိပေးယုံတဲ့ဆိုလို့ရှိရင်တော့ CC မှာထည့်ပေးရမှာCC မှာထည့်ပြီးတော့ပို့ပေးရမှာဖြစ်ပါတယ်။ဘာဆိုရင်အစိုးရလုပ်ငန်းမှာဆိုရင်ကျွန်တော်တို့က email ပို့တဲ့ချိန်မှာတကယ်ရေးကြည့်တဲ့လူဆိုလို့ရှိရင်ဒီတက်မှာထည့်ပြီးတော့ပို့ရပါတယ်။တကယ်လို့များရေးမကြည့်ဘူးအတိပေးယုံတဲ့ဆိုလို့ရှိရင်စီတက်မှာပို့လိုက်ပါပဲ။ဘာနဲ့တူလဲဆိုလို့ရှိရင် copy ရဲ့မိတူပဲဌာနမိတူကိုပဲဌာနကိုပို့ထားပါတယ်။အဲ့ဒီလိုအနေနဲ့သိချင်တဲ့ဆိုရင်တော့
မိတ္တကိုပဋ္ဌာနာတာတိပို့ထားတယ်ဆိုတာသိချင်တယ်ဆိုရှင်မိတ္တကိုပဋ္ဌာနာကိုပို့ပေးထားတယ်ဆိုတဲ့ဟာကိုမိတ္တနေရာမှာအဲ့ဒီနေရာမှာထည့်မှဆိုရှင်စစ်စစ်နေရာမှာထည့်ပေးရမှာဖြစ်ပါတယ်အာမိတ်တကယ်တော့များတကယ်ရေးကြည့်တယ်ဆိုရှင်တော့စစ်စစ်ဒီမှာပဲအကုန်လုံးထပ်ပေးရမှာဖြစ်ပါတကယ်ရည်ကြည့်တဲ့မြေဒီလုံငန်းနဲ့ပတ်သက်ပြီးတော့ဒီလိုရည်ကြည့်တဲ့ကဏ္ဍမှာပါတယ်ဆိုရှင်ဒီနေရာမှာပုတ်ထပ်ရပုတ်ပေးရမှာဖြစ်ပါတကယ်လို့စီဆိုတဲ့ဟာအတိပေးရုံသက်သက်ပါမိတ္တကိုဘယ်သူဌာနပဌာနကိုပြီးပို့တာပါလဲဒါအဓိကမကြတဲ့ရည်မကြည့်တဲ့လူလေးကိုအတိပေးရုံသက်သက်ပို့ချင်တယ်ဆိုရှင်စစ်စစ်ကြမှာထပ်ပေးရမှာဖြစ်ပါတယ်ကျွန်တော်လည်းအရင်အဝင်မဆို53@gmail.com ကိုထည့်လိုက်ပါပြီဒါဆိုရှင်ဒီ email မှာဒါပုံလေးပေါ်နေပါပြီဒါလည်းပုံလေးပေါ်နေပါပြီဒါဆိုရှင်ဒီမိမိထပ်ပို့မဲ့ email လေးစာလေးအမှားတွေဖြစ်နေပါတယ်ဒါဂျီမေးလ်လေးစာမို့လို့ပေါ်တာပါစာချက်ကကိုရေးချင်တဲ့စာလေးကိုရေးရပါ I would like to PACHP ဆက်ကျွန်တော်စာချုပ်လေးကိုရေးလိုက်ပါပြီအဲ့ဒါပြီးသွားဆိုရှင် DEADR Pro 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 ID and DR Pro ID လို့ရေးတယ်တကယ်တမ်းကျတော့ဒီမှာကျွန်တော်ပို့ထားတဲ့ဟာ2မှာတယောက်ထည့်ပေးတော့ပါတယ် CC မှာတယောက်ထည့်ပေးတော့ပါတယ်ဒီ DR PRND ဆိုတာကျွန်တော်ရေးအချင်းချင်းရာဘာရည်ရွယ်လဲဆိုရှင်ဒီတော့ PRND.@gmail.com ကိုရည်ရွယ်ရေးတော့ပါ CC ကိုရည်ရွယ်ရေးတော့မဟုတ်ပါဘူးအဲ့ဒါကြောင့်ကျွန်တော်ကနာမည်တလုံးလေးကိုတက်ပြီးတော့ရေးလိုက်တာပါဖြစ်ပါတယ် DR PRND.@gmail.com ဒီလိုကျွန်တော်တို့ကဟိုဒီတရားတက်ပို့တဲ့အတွက်တရားပဲရေရရေးရမှာဖြစ်ပါတယ် CC မှာဘလောက်ထက်တဲ့ CC ကိုရေးထည့်စေမလို့ပါဘူး CC နဲ့မပတ်သက်ပါအောင်အတိပေးရတဲ့ပဲဖြစ်ပါတယ်ပြီးပါဆိုရှင်ဒီနေရာမှာကျွန်တော်တို့ရဒီနေရာကိုရေးချင်တဲ့စာလုပ်လေးကိုရေးပြရမှာဖြစ်ပါတယ်EARD as Emma P P R O Pro Master John J J O H N John ကျွန်တော်ရေးလိုက်ပါမယ်အဲ့ဒီရှင်အဲ့ဒီမှာကျွန်တော်ကဒီမှာ attach file လေးကိုထည့်လိုက်ပါမယ်အဲ့ဒီ attach file လေးကိုဒီ email ကိုကြည့်လိုက်မှဆိုရှင်ဘယ်လောက် kilobyte ပဲရှိသေးပါလဲဆိုရှင် 200KB ပဲရှိသေးပါလားအဲ့လိုပြီးဆိုရှင်ကျွန်တော်တို့က send ကိုနည်းလိုက်ပါပြီ message ကဘာလို့ပြီးဆို send ပို့လိုက်ပါပြီဒါဆိုရှင်ဒီဘက်ချမ်းမှာဒီမှာကြည့်ကြည့်အောင်ပြပါတယ်အီးမေးလ်ရလာပါပြီဒါဆိုရင်ဒီကောင်လေးဖိတ်ကြည့်လိုက်ပါကိုစီဘယ်သူပို့ထားလဲဆိုတဲ့ဟာကို PR Recruitment Training Center ဘယ်လိုပို့ထားလဲဆိုရှင်ဒီချင်းဒါလေးနေရမှာဖြစ်ပါတယ်အဲ့ဒီမျိုးနေလိုက်တဲ့ချိန်မှာဒီမှာပို့ထားတဲ့လူရဲ့အနည်းငယ်နေလေးပါဒါကပို့ထားဘယ်သူစီပို့ထားတဲ့ PRND ကို2နေရာမှာထပ်ပေးထားပါဒါရီအဝိမေဆူ53@gmail.com က CC မှာထည့်ရပို့ထားတာဖြစ်ပါတယ် CC ဆိုတဲ့နေရာလေးမှာဒါလေးက CC လေးပါ CC ကအတိပေးရုံသက်သက်လေးပါဒါနဲ့မဆိုင်ပါဘူးလက်ခံရရှိတော့ကိုကိုဒုနေရာမှာထည့်ဖို့တဲ့ဆိုတာဟာဒီကိစ္စနဲ့ပတ်သက်ကိုကအရေးကြီးဆုံးကဏ္ဍတက်မှာပါပဲပါတယ်တကယ်လို့များကိုရဲ့ email ကို CC မှာထည့်ထားတယ်ဆိုရင်ကိုကိုအတိပေးရုံသက်သက်ဖြစ်ရတဲ့ကိုကဒီ email တက်အရေးမကြီးတဲ့ကဏ္ဍတစ်ခုအနေနဲ့ကိုကသတ်မှတ်ရမှာဖြစ်ပါတယ်စာချက်ရပါရေးထားတယ်ဆိုရင် I would like to go to the PSRDB လေးပဲပြီးသွားဆိုရင်တော့နောက်ထပ်တစ်ခုကတော့ကျွန်တော်အဲ့ဒီသူပို့လိုက်တဲ့ email ကိုကျွန်တော် reply ဆိုတာသူ့ကိုပြန်ပါမယ်ဗျာအဲ့ဒီ email တစ်စာကို reply မဟုတ်ဘူးဒီ email ကိုကို
to put out the email where go on your repine piano solution or repine only pay on my paper. I think yes, and bro, to put out the email bomb of a repine lula yavavi and as we see on Dima put out the email of picture finally lap of an Dima that's finally what picture finally that's finally Dima that's finally so we see Dima lap of an answer is in the queen lap of an answer definitely but as a teacher of the detail of your GM of your body. You see that definitely so we see go up. မတိလိုက်ဘူးမဖမ်းဘူးဆိုလို့ရှိရင်အဲ့ဒီချက်လေးလေးကိုကကိုယ်တက်အလုံးထားမှာခက်ခဲနေတဲ့တွေ့ရပါလိမ့်မယ်ညစ်ကြည့်တဲ့ကံတော့ဆိုလို့ရှိရင်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒီ email ပဲဒီ From Badu Buddha resolution, beyond the Abdullah, Badu see resolution, Pro and the Commuter Training Sana, so as he put a bit of a near Buddha resolution, Sanga Yene, Milasa and Nessa Satin, I connect Piamba, Pia Solution, the Rapapiana email, and Mamiana are east to the half, or whatever are east to the half, Rapapiana, the email is our Pibara, go put out email, do one year, Rapanko, see what Piana paid her of Piba, and our Rapine, Yama, Popia Pita, are east to the half, Jinchon in Miama. အာစာချက်နေရာမှာအများနဲ့အာအေးဆိုတဲ့ဟာရပိုင်းပြန်လာတဲ့အီးမေးလ်ပါဒါဆိုရှင်ကိုကဒီအီးမေးလ်တက်ဆောင်တဲ့ပြန်လာသူနဲ့ကိုနဲ့ပြန်လာရပိုင်းလုပ်တယ်လို့တဲမှာအာကျွန်တော်နောက်တစ်ချိန်မှာပြန်ကြည့်မယ်ဆိုလို့ရှိရင်ပထမဆုံးဘယ်သူပို့ထားလဲဆိုတာဟာဒေးအရင်ကြည့်ရအောင်ဖြစ်ပါတယ်ဒါကကိုကပြန်ဒီကိုမိမိရနေရောဘယ်သူစီပို့ရဆိုပလိုအန်ဒီပို့လိုက်တဲ့အီးမေးလ်လေးစာပါအဲ့ဒ
ပါဒါမိနိုင်မိနေလေးလည်းမတူပါဘူးအခုကျွန်တော်ပြောပြတာဒါရပိုင်းလေးပါနောက်တစ်ခုကတော့forward လေးပဲဖြစ်ပါတယ် forward ဆိုတဲ့ဟာဥပမာပေါ့နော်ဒီ gmail account လေးဒီ gmail account လေးကိုမဟုတ်ဘူးကိုကနေတော့10 second ပို့ပေးတာပေါ့နော်တခြားလူတယောက်စီကိုကိုကနေပြီးတော့10 second ပို့ပေးတာဟာ forward လို့ခေါ်ပါတယ်ဥပမာပြောမယ်ဆိုရှင်ဆိုအောင်လုပ်ငန်းတစ်ခုမှာလူသမားတယောက်ကကိုတက်ကြည့်တဲ့လူကြီးကိုတင်ပြတဲ့အချိန်မှာအဲ့ဒီလူကြီးရဲ့နေကိုတက်ကြည့်တဲ့ supervisor တို့ manager စီတို့အဲ့ဒီမျိုး10 second 10 second လက်ဆက်ကပြီးတော့ပို့တဲ့ဟာကိုပါတော့ဘယ်လိုတို့ရမလဲဆိုရှင် forward ကိုပဲတုံးပြရမှာဖြစ်ပါတယ်။ဒါဆိုရှင် forward နိုင်မှာဆိုရင်ဒါလေးနေရာမှာပြပါတယ်။ဒါလေးရော forward လေးပါ။ဒီ forward လေးတွေကိုကျွန်တော်တို့လေအဲဒီ forward လေးတွေကိုဒီ forward လေးတွေကိုမနေချင်ဘူးဆိုရှင်တော့ဒီအောက်မှာ sorry ပါဒီမှာပေါ့။အာဒီအောက်မှာဒီကောင်က forward ဒီမှာ forward လေးကတော့ line လေးပါပါတယ်နော်။အဲဒီအနေမှာနေချင်လည်းရပါတယ်။တကယ်အပေါ်မှာလို့ဒီကောင်လေးအပေါ်မှာပဲကျွန်တော်နေပြလိုက်ပါမယ်နော်ဒီ forward လေးကိုနေလိုက်ပါပြီ forward ဆိုတဲ့ဟာဒါက
attachment, PC attachment, ADC, CH,
CHMEND Adama SPENOWP ပါတော့ကျေးဇူးပြုအောင်အတက်ဖိုင်လေးထည့်ပြီးတော့တွေ့ပြီးပို့ပေးထားပါတယ်ဆိုရင်အဲ့ဒီစာကြောင်းလေးကိုဒီအတက်ဖိုင်လေးကိုထည့်ပြီးပို့တဲ့ပို့တိုင်းမှာကျွန်တော်တို့တွေကဒီကျွန်တော်တွေကနော်အတက်ဖိုင်လေးထည့်ပြီးပို့တဲ့ပို့တိုင်းမှာဒီအတက်ဖိုင်လေးထည့်ပြီးပို့တဲ့ပို့တိုင်းမှာဆိုလို့ရှိရင်တော့ဒီအတက်ဖိုင်လေးထည့်ပြီးပို့တဲ့ပို့တိုင်းမှာကျွန်တော်တို့တွေက ဒီစာကြောင်းလေးကိုအမြဲတမ်းရေးပေးရမှာဖြစ်ပါတယ်ဒီစာကြောင်းလေးကိုရေးမြန်းတမ်းရေးပေးရမှာဖြစ်ပါတယ်ပြီးတော့ဆိုလို့ရှိရင်စာကုန်လေးလိုက်ပါဒါဆိုလို့ရှိရင်တော့ဒီဘက်ကျမှကျွန်တော်ရှင်းလိုက်ပါမယ်ဒီမှာပေါ်သွားပါပြီ အဲ့ဒီဖော်ဝါလောက်ထားတဲ့ဟာဆိုလို့ရှိရင်တော့ဘာလေးတစ်ခုပေါ်လာတယ်ဆိုလို့ရှိရင် Google เนี่ยปูดาได้หาโอ้ปีออนดีคอมพิวเตอร์เทรนนิ่งเซ็นเตอร์ฟอร์วาร์ดโหลดได้ตะบาดะโปรแอนดีโออะแล้วဆိုရှင်ကျွန်တော်ကဒီမှာမိမိစာဖတ်တဲ့ချိန်မှာဆိုရှင်ငယ်တဲ့ဒီအပေါ်ကဆောင်ကြလေးဖတ်ရမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်ကဒီမှာတူမီကိုအရင်ကြည့်ရမှာဖြစ်ပါတယ်ဒါဒီမှာဘယ်သူပို့ထားတာပီออนดีคอมพิวเตอร์เทรนนิ่งเซ็นเตอร์ပို့ထားတာပါဘယ်သူစီပီออนดีคอมพิวเตอร์အချင်းပြန်တီတော့
ဒီစာချက်နေအောင် activity ဆိုတာ form လုပ်ပေးထားတာပါ။အခုကျွန်တော်ရှင်းပြပေးတဲ့ Gmail နဲ့ပတ်သက်ရဲ့ Gmail ပို့တဲ့နည်းတွေပါကိုရောနားလည်းမလည်းထင်ပါတယ်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်။